ကချင်ပြည်နယ်မိုးမောင်မြို့နယ်မှာ KIA နဲ့စစ်ကောင်စီတပ်တွေတိုက်ပွဲပြင်းထန်နေပြီးတပ်မတော်ဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်တန်ငါနဲ့အမျိုးသမီးတွေအပါအဝင်စုစုပေါင်း9ယောက်တေဆုံးသွားပါတယ်။မိုးမောင်မြို့နယ်စီရိုက်ရွာနားမှာရှိတဲ့တာဝါရိုင်ဂုံးပေါ်ကတပ်မတော်စစ်စခန်းတစ်ခုကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကမနေ့ည7နာရီလောက်ကဝင်ရောက်သိမ်းပိုက်လိုက်ပါတယ်။အဲ့ဒီနောက်တော့တပ်မတော်ကတိုက်လေရင်တွေနဲ့မနေ့ညက9ချိန်လောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒီနေ့မနေ့အစောပိုင်းမှာလည်းနောက်ထပ်တစ်ချိန်လာရောက်ဘုံကျဲတိုက်ခိုက်တာတွေ့ရတယ်လို့မျက်မြင်ဒေသခံကြေးရွာသားတွေကပြောပါတယ်။ဒါကြောင့်ရွာတွေကိုလက်နက်ကြီးတွေကျပြီးထိခိုက်တိုက်ဆုံးတာလို့မိုးမောက်ဒေသခံတဦးဖြစ်တဲ့ကိုနိုင်လင်းက RFA ကိုပြောပါတယ်။ညတော့ကတော့တိမ့်လိုက်တာပေါ့နော်။တာဝါတိုင်းကုန်းပေါ်တော့ခြေဟတ်တောင်ပေါ်တိမ့်လိုက်တာအမှတက်တဲ့အားလုံးကလည်းဝိုင်းထုတာပေါ့။တော်တော်ညဆိုရင်မိချောင်းတွေကိုမြင်နေရတာလက်နက်ကြီးပုံမဘက်ကလည်းလမ်းထုတယ်ဒီဟို124တက်တွေရောဟိုတက်အားလုံးကနေသူတိုက်ရင်တရင်ကျသွားတဲ့ခါကျတော့ဝိုင်းထုကြတာဝိုင်းသမကြပေါ့အခုဆိုဒီချွေရင်တရွာမှာဆိုရင်ဒါသားမင်းရောက်ခဲ့မှဆိုသူတို့အိမ်ကိုကျတာအိမ်လည်းပြည့်စည်တယ်ဟိုဟာသူ့သားကတော့ပွဲချင်းပြီးတည်သွားတာပေါ့နော်သူ့အမေကတော့ဆေးရုံသူသွားရတယ်ဒီဟာမှလည်းပဲ 5G ပေါ့လက်နက်ကြီးကျပြီးတော့မှတစ်ခါတည်းပွဲချင်းပြီးပဲနောက်ထပ်ကတော့ဒါဟိုဟာကတ်တော့ဆရာတော်ဖရာပေါ့နော်ကျောင်းပေါ်ကိုကျလာကျောင်းလည်းပြည့်စည်တယ်ဆရာတော်ဖရာလည်းဟိုဆေးရုံသွားရတယ်ပေါ့တည်ဆုံးတဲ့အရသားတွေကရွှေဟင်းသားနဲ့စီရရွာက2ဦးအပြင်မက်ကွိုင်းကျေးရွာမှာလည်းဆရာတော်တပားနဲ့အရသား4ဦးတည်ဆုံးခဲ့တာကြောင့်မင်းညကတည်ဆုံးသူဟာ9ဦးထိရှိခဲ့တယ်လို့ဆိုပါတယ်လက်နက်ကြီးတွေဟာရွာသားတွေပုံနေတဲ့ဘုံခိုခြင်းတွေနားအထိကြားရောက်ခဲ့တယ်လို့စီဟတ်ကျေးရွာကလုံုံရေးရအမည်မဖော်လိုတဲ့ရွာကအမျိုးသမီးတဦးကပြောပါတယ်မင်းညည7နာရီမထိုးခင်မှာစဖြစ်တော့ပေါ့ညဆိုလို့ရှိရင်ကျမတို့ထက်လက်ထက်ချင်းနေတော့လေခဏကတအားပြင်းနေတဲ့ခါကျတော့ဘလို့မှအပြင်ထွက်လို့မရနိုင်ဘူးပြစ်တာတော့ရက်ဆက်တယ်တရင်တော့ညတကောင်ကဟိုပါပေါ့ငါခောက်အဲဘုံကကျေးအနေပိုင်းကြတော့နောက်တစ်ခေါက်ကနေကျေကျမတို့ယူရမှာကျတော့အဲဘွားတော်တယောက်တည်းရယ်လေဘွားတော်တယောက်လက်တစ်ဖက်တောင်ဆရာလို့မတွေ့ဘူးလေခိုးလက်ရှိနေတဲ့အိမ်ရဲ့အောက်အိမ်ကတိမ်ချပေါ့အဲမှာလက်နဲ့ဒီတစ်လုံးပြန်ကြတယ်အချင်းကြတဲ့အချိန်မှာကျမတို့အခုပုံနေတဲ့နေရာကိုဟိုဟာဒီအစအနာတွေတင်နေတဲ့ကြောက်ခဲ့တဲ့ပေါ့အနီးအနားကျေးရွာတွေကဒေသခံတွေကမနေ့ကကနေဒီနေ့နေ့လယ်ပိုင်းအထိအစာမစားရပဲဘုံကိုချင်းတွေထဲမှာပုံအောင်နေကြရစေဖြစ်တယ်လို့တချို့ကလည်းတခြားလုံခြုံမဲ့နေရာတွေစီကိုထွက်ပြေးတိမ်းရှောင်နေကြတာတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲတွေဆက်ဖြစ်နေသေးတာကြောင့်ဒေသခံအကူအညီပေးရေးအဖွဲ့တွေကလည်းကျေးရွာနားတွေအထိတွားရောက်ဖို့အခက်အခဲရှိနေတယ်လို့ဆိုပါတယ်။ကချင်လွတ်မြောက်ရေးတပ်မတော် KIA ကတော့မင်းညားကစီရကျေးရွာအနီးတာဝါတိုင်းကုန်းကတပ်မတော်တပ်စခန်းကိုတိမ်းပိုက်ခဲ့တာကိုအတည်ပြုတယ်လို့နောက်ထပ်မြို့တင်ရွာနားကရဲစခန်းတစ်ခုကိုလည်းတိမ်းပိုက်ခဲ့တယ်လို့ကချင်လွတ်မြောက်ရေးတပ်မတော် KIA ရဲ့ပြောခွင့်ရသူဗိုလ်မှူးကြီးနော်ဘူးက RFA ကိုပြောပါတယ်။မင်းကဖြစ်တဲ့လိုတိုက်ပွဲဖြစ်ပါလား။ဒီမြို့တိတာဝါကုန်းတို့ဗိုလ်မှူးတွေတရာဦးကဒီရေစခန်းတွေကိုမင်းကတင်းတာရှိပါလေတဲ့။ဒါမဲ့အဲ့ဒီအခြေအနေဒီစီကတော့ပြီးပါဘူး။အဲ့ဒီမှာတိုက်ပွဲဖြစ်နေတော့စာဝန်ကြီးကတမ်းတော်ဘက်ကနည်းနည်းကြီးပြီးနည်းနည်းငယ်ဒီနည်းနည်းပြီးကိုတာ။နေနေချင်းချင်းနဲ့ပြစ်ကိုနဲ့ဟာတရားတော့ဟိုဒီလူထုရဲ့နေရင်မှလည်းကြပ်မပေါက်ပွဲတာတွေရှိတယ်တဲ့အဲတချို့ယူအဒီမှာတော့ဒီလူထုတွေလည်းထိခိုက်ဒီဆုံးတာတွေလည်းပါတယ်လို့တော့ပြောကြပါတယ်ဒါမှအကြီးကအောက်ခြေကအသေးစိတ်ကတော့မတိရသေးပါဘူးခင်ဗျမိုးမောင်မြို့နယ်ထဲမှာတော့စစ်ကောင်စီရဲ့တိုက်ရင်တွေနဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့ဟာပြီးခဲ့တဲ့ဧပြီလ10ရက်နေ့ကတည်းကတိုက်ပွဲတွေပြင်းထန်နေတာပါဒီဖြစ်ရပ်တွေနဲ့ပတ်သက်လို့စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနဒုဝန်ကြီးဗိုလ်မှူးချုပ်ဇော်မင်းထွန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရပါဘူးတပ်မတော်ကတနင်္ဂနွေလုံးမှာအပြစ်အထားမယ်လို့ဒီလာဇန်းကထပ်ပြီးကြေညာထားပေမဲ့အခုတိုက်ပွဲတွေဖြစ်နေတာပါ KIA ဌာနချုပ်ရှိတဲ့လိုင်ဇာမျိုးနားမှာလည်းပြီးခဲ့တဲ့မတ်လ25ရက်နေ့မှာ KIA ကထိုးစစ်ဆင်တိမ့်ပိုက်ခဲ့တဲ့တပ်မတော်ရဲ့အလော့ဘွန်စခန်းကို ABLA 17ရက်နေ့ညနေပိုင်းမှာတပ်မတော်ဘက်ကနေစတင်ပြီးလက်နက်ကြီးတွေနဲ့အဝေးကနေပစ်ခတ်တာတွေတိုက်လေရင်နေနဲ့ဘုံကျဲပြန်တိုက်တာတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်မှာအေဗီလာ10ရက်နေ့ကနေဒီနေ့12ရက်နေ့အထိ3ရက်တာကာလအတွင်းလက်နက်ကြီးတွေကြောင့်တေဆုံးခဲ့တဲ့အရသားဟာ10ဦးထက်မနည်းရှိတယ်လို့လည်းအကူအညီပေးတဲ့ဒေသခံတွေကပြောပါတယ်ခင်ဗျာ။ကျွန်တော်ကတော့ကိုကြည်ပါဒီသတင်းတွေကို Washington DC ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။